ဆိုပြီးတဲ့စဉ်ရဲ့ဖန်နီကတော့သူတို့အိုက်ဒိုရဲ့နာမည်ကိုအခုလိုမျိုးထည့်ပြောတာမကြိုက်ကြတဲ့ပုံပါပဲ။ဒါကြောင့်ဆောင်းယွန်းဆန်ကိုလည်းတိုက်ခိုက်လာကြပါတယ်။ဆောင်းယွန်းဆန်ဘက်ကတော့အခုလိုမျိုးတိုက်ခိုက်ခံရတဲ့အပေါ်မှာလုံးဝမကျေနပ်ဘူးလို့ထုတ်ပြောလာခဲ့ပါတယ်။သူနေနဲ့ဆိုပြီးတဲ့စဉ်ကိုအရင်ချစ်လို့စကားတွေမှာထည့်ပြောခဲ့ပေမယ့်ဆိုပြီးတဲ့စဉ်ရဲ